မင်းစီမာကိုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဧပြီလ12ရက်နေ့မင်းစီမာ News Hour မင်းစီမာသတင်းအစီအစဉ်ကနေကြိုဆိုပါရစေ။ကျွန်တော်ကင်းမူပါခင်ဗျာ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့အစိုးလိုက်အပြုံလိုက်တည်ဆုံရတဲ့ပစီကျေးွာလေကြောင်းတိုက်ခိုက်မှုမှာကလေးတွေနဲ့အမျိုးသမီးတွေအများဆုံးပါဝင်တဲ့သတင်း။ကိုကိုကျွန်းပေါ်မှာစစ်ပက်ဆိုင်ရာအဆောက်အုံတွေကိုငီတိဆောက်နေတယ်ဆိုတဲ့သတင်းတွေကိုတရုတ်ငင်းဆိုတဲ့သတင်း။မန္တလေးမှာတကြံမန်းတပ်တွေကိုလုံခြုံရေးများစွာချပြီးဆောက်လုပ်နေတဲ့သတင်း။အကြံဖက်စစ်ကောင်စီရဲ့လူမဆန်တဲ့စစ်အုပ်စုကိုပြတ်သားစွာအရေးယူမှုအမြန်ဆုံးလှုပ်ဆောင်ဖို့ကမ္ဘာနိုင်ငံအသေးသေးကိုထပ်မံတိုက်တွန်းတဲ့သတင်းအပါအဝင်တခြားအရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းကမ္ဘလိုမြို့နယ်ကပစိကြီးဝါကိုစစ်ကောင်စီတပ်တွေကလေးချောင်းတိုက်ခိုက်လို့တည်ဆုံသူတွေမှာကလေးငယ်တွေနဲ့အမျိုးသမီးတွေအများဆုံးဖြစ်နေတယ်လို့ဒေသခံတွေကပြောပါတယ်။မနီကဧပြီလ17ရက်နေ့မနက်8:45မိနစ်အချိန်မှာတိုက်လီရင်တွေနဲ့လာရောက်ပစ်ခတ်သွားတာဖြစ်ပါတယ်။ပစီကြီးရွာမှာမြို့နယ်ပြည်သူအုပ်ချုပ်ရှိပါအဖရုံဖွင့်ပွဲပြုလုပ်ဖို့လူစုဝေးနေချိန်အခမ်းအနားမစတင်မီမှာပဲပစ်ခတ်ခံလိုက်ရတာဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကြောင်တက်ကြမဲ့ကလေးတွေကပွဲမှာကျွေးမွေးတဲ့အစားတောက်တွေကိုစားတောက်နေကြချိန်မှာ Jet Fighter နဲ့ပုံကျဲချသွားတာဖြစ်တယ်လို့ဒေသခံကိုဖူသိန်းကမင်းစီမာကိုပြောပါတယ်။ဧပြီလ17ရက်နေ့ညနေ 9:38 မိနစ်ခန့်မှာလဲတိုက်လေရင်တွေနဲ့ထပ်မံဘုံကျဲတိုက်ခိုက်ခဲ့ပြီးထိခိုက်မှုအသေးစိတ်အခြေအနေကိုမစ္စမာအနေနဲ့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်။ဒီလီတက်ကြောင့်တော့ကမ်ဘလိုအပါဝင်တနိုင်ငါလုံးကကျွန်တော်တို့ဒေါ်လာရှိအင်အားစုတွေကိုအားပြောက်သွားစေဖို့လုံးဝအကြောင်းမရှိပါဘူးလို့အယူကြီးကောက်ွယ်ရေးဝန်ကြီးဦးရှိမွန်ကပြောပါတယ်။အဆိုပါတိုက်ခိုက်မှုကြောင့်တည်ဆုံသွားခဲ့ရတဲ့သူတွေရဲ့မိသားစုဝင်တွေကိုမြန်မာနိုင်ငံဆိုင်ရာပြင်သစ်တန်ရုံးမှထပ်တူဝန်ထဲရကြောင်းပြောကြားထားတယ်လို့အဲ့ဒီဖိရအပေါ်ဝန်ထဲရှုတ်ချကြောင်းမဏိကညပိုင်းမှာထုတ်ပြန်လာပါတယ်။ပစီကြီးကြီးဝါလေချောင်းတိုက်ခိုက်ခံရမှုဟာစစ်ကောင်စီတပ်ကစီရဆွေးမှုကျိုးလွန်တာဖြစ်ပြီးစစ်အာဏာရှင်စနစ်မြန်မာမျိုးပေါ်မှာအပြေးတိုင်ဖယ်ရှားမယ်လို့အယူကြီးကောက်ွယ်ရေးဝန်ကြီးဌာနကကြေညာချက်ထုတ်ပြန်ထားပါတယ်ခင်ဗျာ။ကိုကိုကျွန်းပေါ်မှာစစ်ပက်ဆိုင်ရာအဆောက်အုံတွေကိုငီတီဆောက်နေတယ်ဆိုတဲ့သတင်းတွေကိုတရုတ်ငင်းဆိုပါတယ်။ဒီသတင်းအပြည့်စုံကိုမရွှေကြီးကတင်ဆက်ပေးမှာပါ။ဘင်္ဂလားပင်လယ်အော်တွင်ရှိဝေးလံခေါင်ဖျားတဲ့ကိုကိုကျွန်းပေါ်မှာတရှိုးစကန်တစ်ခုကိုငီတီဆောက်ပေးနေတယ်ဆိုတဲ့ထောက်လန်းရဲ့သတင်းတွေနဲ့ပတ်သက်လို့အိန္ဒိယနိုင်ငံရဲ့ပြောကြားချက်တွေကိုတရုတ်နိုင်ငံကညှင်းဆုပ်လိုက်ပါတယ်။ဒီသတင်းတွေကအတိတ်ပဲမရှိပါဘူးလို့တရုတ်နိုင်ငံကကိုကိုကျွန်းပေါ်မှာစစ်ကောင်စီကိုတရှိုးစခန်းတစ်ခုကူညီတိဆောက်ပေးခြင်းရှိမရှိဘလုံးမတ်သတင်းဌာနရဲ့မေးမြန်းချက်ကိုတရုတ်နိုင်ငံခြားရေးဝန်ကြီးဌာနကညှင်းဆန်းလိုက်တာဖြစ်ပါတယ်။အိန္ဒိယသမုဒ္ဒရာအတွင်းမှာရှိတဲ့ကိုကိုကျွန်းပေါ်မှာကြားဖြတ်နားထောင်စခန်းတစ်ခုတိဆောက်ရမှာတရုတ်အလုပ်သမားတွေကကူညီနေတယ်ဆိုတာကိုအဆင့်အသီးသီးမှာရှိတဲ့အိန္ဒိယအစိုးရကောင်စလေတွေကစစ်ကောင်စီတာဝန်ရှိသူတွေထံဂျိုဒုတပ်ပုံတွေမျှဝေခဲ့တယ်လို့အမည်မဖော်လို့တဲ့တာဝန်ရှိသူတွေကပြောပါရယ်ကိုကိုကျိုးမှာတရုတ်ရဲ့စစ်ဘက်ထောက်လန်းရေးအခြေစိုက်ကွန်ရက်တွေပုံပြီးကြဲကြဲပြန့်ပြန့်ဖြန့်ကျက်လာတယ်လို့ယုံကြည်ရတဲ့အခြေအနေတွေကအိန္ဒိယကအာဏာသိမ်းမြန်မာစစ်ကောင်စီကိုပြီးခဲ့တဲ့လပိုင်းတွေအတွင်းဇက်တိုက်ဖိအားပေးကန့်ကွက်နေတယ်လို့သိရပါရယ်အထူးသဖြင့်တရုတ်ဟာအဲ့ဒီအဆောက်အုံတွေတိုးချက်တည်ဆောက်မှုအတွက်ကိုကိုကျွန်းကိုလုံသားတွေတိုက်ရိုက်ပို့ဆောင်ခဲ့ပြီးမြန်မာစစ်ကောင်စီဟာတရုတ်အကူအညီနဲ့ကျွန်းပေါ်ကလေရင်ပြေးလန်းတစ်ခုကိုပါတိုးချက်တည်ဆောက်ထားပြီးပြီဆိုတာကိုဂျိုဒုတပ်ပုံတွေရအတည်ပြုနိုင်ခဲ့ပါတယ်မြန်မာစစ်တပ်ရဲ့ပြောရေးဆိုခွင့်ရဗိုလ်ချုပ်စောမင်းထွန်းကတော့ကိုကိုကျွန်းပေါ်မှာတရုတ်ရဲ့လက်ရှိအခြေစိုက်စခန်းတစ်ခုတည်ဆောက်နေတဲ့ဆိုတဲ့ဆွဆွဲချက်ဟာအခြေအမြစ်မရှိဘူးလို့တုံ့ပြန်ထားပါတယ်ပြီးတော့မြမမြေပေါ်မှာနိုင်ငံခြားတပ်တွေအခြေစိုက်ခွင့်ကိုလည်းလုံးဝခွင့်ပြုမှာမဟုတ်ကြောင်းလဲသူကဆိုပါတယ်မြမနိုင်ငံပိုင်းကိုကိုကျွန်းပေါ်မှာတရုတ်နိုင်ငံကစစ်ဘက်ဆိုင်ရာအဆောက်အုံတွေကူညီတိဆောက်ပေးနေတယ်လို့အနောက်နိုင်ငံတွေရဲ့ဂျိုဒုတပ်ပုံတွေကဖော်ပြပြီးနောက်အခုလိုသတင်းတွေကြဲကြဲပြန့်ပြန့်ထွက်ပေါ်လာခဲ့တာပါအခုလိုသတင်းတွေကိုမီဒီယာတွေကဖော်ပြပြီးနောက်အိန္ဒိယနိုင်ငံကအက်ဒမန်နဲ့နီကိုဘာကျွန်းတို့ဂျားပြတ်ဟန်တာရေးစနစ်တွေပို့ဆောင်ခဲ့ပြီးအခြေအနေကိုအနီးကပ်စောင့်ကြည့်မယ်လို့ဆိုပါရယ်ကိုကိုကျွန်းပေါ်မှာတရုတ်နိုင်ငံကစစ်ဘက်ဆိုင်ရာအဆောက်အုံတွေကူညီတည်ဆောက်ပေးတာဟာအမျိုးသားလုံခြုံရေးအတွက်ချိန်ချောင်းမှုတစ်ခုဖြစ်တယ်လို့အိန္ဒိယမီဒီယာတွေကဖော်ပြခဲ့ပါရယ်မြန်မာဘက်ကအဲ့ဒီလိုအဆောက်အုံတွေတိုးချဲ့တည်ဆောက်မှုမှာတရုတ်ပါဝင်ကူညီတယ်ဆိုရင်တော့မှတရုတ်ရဲ့လွှမ်းမိုးထိန်ချုပ်မှုမရှိဘူးဆိုတဲ့သဘောမျိုးပြောပေမယ့်အိန္ဒိယရဲ့စိုးရိမ်တော်ကာတွေကတော့ရောက်ပါမသွားဘူးလို့သတင်းရင်းမြစ်တွေကဘလွန်ဘတ်ကိုပြောပါရယ်
ကိုကိုကျုံမှာတရုတ်ရဲ့စစ်အခြေစိုက်စခန်းငယ်တစ်ခုကိုမြန်မာစစ်တပ်ကဖွင့်လှစ်ခွင့်ပြုထားတဲ့ဆိုတဲ့သတင်းတွေဟာ1990ပြည့်နှစ်လွန်ကလေးကပြန့်နှံ့ခဲ့ပေမယ့်တိကျအတည်ပြုလို့တော့မရပါဘူးဘင်္ဂလားပင်လယ်အော်တွေကကိုကိုကျုံကိုဆရာနာသိန်းကောင်းဆောင်မင်းအောင်လှိုင်ရောက်ရှိနေတယ်လို့စစ်ကောင်စီရဲ့ဧပြီလ10ရက်နေ့ထုတ်သတင်းစာတွေမှာဖော်ပြထားပါတယ်စစ်ဘက်ဆိုင်ရာအစာအုပ်တွေတိုးချဲ့ဆောက်လုပ်နေတဲ့ဆိုတဲ့သတင်းတွေကြကြေလောင်လောင်ထွက်ပေါ်နေချိန်မှာပဲအနာသိန်းစစ်ကောင်းဆောင်ဟာအဲ့ဒီကျုံကိုတွားရောက်နေတာပါခရီးစဉ်ကတော့နိုင်ငံတကာကုန်သွယ်ရေးကြောင်းမှာအရေးပါတဲ့ကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့နှစ်ခုဆုံးမဲ့ဒီနေရာမှာကြောက်တိုင်ဆိုင်ထူတဲ့အခမ်းအနားရောက်ရှိနေတာဖြစ်တယ်လို့စစ်ကောင်စီဝါဒဖြန့်သတင်းစာတွေကဆိုကြပါတယ်ရန်ကုန်မြို့ကရေကစားမှတ်တပ်တွေကိုရှော့တိုက်တုံးနဲ့တိုက်ခိုက်မယ်လို့သတင်းတွေထွက်ပေါ်ခဲ့ပြီးနောက်မန္တလေးမြို့ရှိရေကစားမှတ်တပ်တွေကိုလုံခြုံရေးအစောင်းလျှောက်တွေများစွာနဲ့ဆောက်လုပ်နေတာတွေ့ရပါတယ်အထူးသဖြင့်ကျုံပြီး26လမ်းတက်လျှောက်နဲ့66လမ်းတက်လျှောက်ရှိရေကစားမှန်တပ်တွေဆောက်လုပ်ရမှာမှန်တပ်တစ်ခုလင်းစစ်သားရဲနဲ့အရက်ထွက်လက်နက်ကိုင်10ဦးခန့်လုံခြုံရေးချထားတယ်လို့သိရပါတယ်။အဲ့ဒီနေရာတွေမှာဧပြီလ9ရက်နေ့မှစလို့အများပြည်သူဖြတ်တန်းသွားလာခွင့်မပြုတော့ကြောင်းသိရပါတယ်။စစ်ကောင်စီရဲ့မန္တလေးမြို့တော်စီပင်သားရာရေးကော်မတီဟာမန္တလေးတကြံပွဲတော်ကိုစေကားတိုက်မြိတ်စွာကျင်းပနိုင်ဖို့ပြီးခဲ့တဲ့မတ်လတတိယပတ်မှစလို့ကြိုးပမ်းနေခဲ့တာပါ။မြို့ဝန်နန်းရေကစားမှန်တပ်30ရှိမှဖြစ်ကြောင်းမန္တလေးနေ့စဉ်သတင်းစာမှသတင်းထုတ်ပြန်ခဲ့ပေမဲ့လည်းနောက်ပိုင်းမှာ73ခုသာရှိတော့ကြောင်းသူတို့နဲ့နေဆက်တဲ့မီဒီယာတွေမှာဖော်ပြထားပါတယ်။အကြံဖက်စစ်ကောင်စီရဲ့လူမဆန်တဲ့စစ်အုပ်စုကိုပြတ်သားစွာအရေးယူမှုအမြန်လှုပ်ဆောင်ဖို့ကမ္ဘာနိုင်ငံအသီးသီးကိုထပ်မံတိုက်သွင်းပါတယ်။ဒီသတင်းအပြည့်စုံကိုမတ်ရွှေကြည်ကတင်ဆက်ပေးမှာပါ။နိုင်ငံတကာတိုင်ဝမ်အနေနဲ့လူမဆန်တဲ့လုပ်ရည်များအတွက်အကြံဖက်စစ်အုပ်စုအားပြက်ပြက်သားသားဝိုင်းဝန်းဆန့်ကျင်ပြီးထိရောက်တဲ့အရေးယူမှုများကိုအမြန်ဆုံးလှုပ်ဆောင်ကြဖို့ NUCC ကထပ်မံတိုက်တွန်းလိုက်ပါတယ်။ကျေးရွာလူနေအိမ်များအားပြစ်မှတ်ထားကအကြံဖက်စစ်အုပ်စုကလေကြောင်းဖြင့်တိုက်ခိုက်ပြီးအပြစ်မဲ့အရက်သားပြည်သူများအစုလိုက်အပြုံလိုက်တေဆုံရောက်မှုပေါ် NUCC ကသဘောထားထုတ်ပြန်ခဲ့တာဖြစ်ပါတယ်။ April 17ရက်နေ့နံနက်မှာစကိုင်းတိုင်းကံဘလူးမြို့နယ်ပစိကြီးကျေးရွာကိုအကြံဖက်စစ်တပ်ကတိုက်လေရင်ရဟတ်ရင်နဲ့တိုက်ခိုက်ခဲ့တာကြောင့်ကလေးတင်ငယ်အမျိုးသမီးနဲ့တက်ကြီးရွယ်ဦးများအပါအဝင်အပြစ်မဲ့အရက်သားပြည်သူတရားခတ်သေဆုံးခဲ့ရပြီးအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဧပြီလ10ရက်နေ့ကလည်းချင်းပြည်နယ်ဖလန်းမြို့နယ်ဝေဘူးလမြို့အားစစ်ကောင်စီကလေကြောင်းတိုက်ခိုက်ခဲ့ရမှာအရက်သား9ဦးသေဆုံးက4ဦးထပ်မံဒဏ်ရာရရှိခဲ့ပါတယ်။အကြံဖက်စေအုပ်စုဟာကချင်ဂရင်းနီနဲ့ကရင်ပြည်နယ်တွေမှာလည်းအရက်သားများအပြစ်မှတ်ထားပြီးလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့ကတနိုင်ငံလုံးရှိအရက်သားပြည်သူများအားလူမဆန်စွာရည်ရွယ်ချက်ရှိရှိပြစ်မှတ်ထားတိုက်ခိုက်နေခြင်းမှာအသေးအချာပင်ဖြစ်ကြောင်း NUCC ကထုတ်ပြန်ထားပါတယ်။ဒီလုပ်ရက်တွေကစစ်ပွဲဆိုင်ရာဥပဒေနဲ့ဂျနီဗာကွန်ဗင်းရှင်းတို့ကိုပြုံးပြောင်းတင်းတင်းချိုးဖောက်ခြင်းဖြစ်ရုံသာမကစစ်ရာဇဝတ်မှုနဲ့လူသားမျိုးနွယ်ကိုဆန့်ကျင်တဲ့ရာဇဝတ်မှုတွေကိုထမှန်ကျူးလွန်ခြင်းလည်းဖြစ်ကြောင်းဖော်ပြထားပါတယ်။စစ်အုပ်စုရဲ့တိုက်ခိုက်မှုတွေကြောင့်ကျေလွင်ခဲ့ရတဲ့အပြစ်မဲ့ပြည်သူတွေအားလုံးအတွက်တရားမျှတမှုကိုမဖြစ်မနေပြန်လည်ရယူပြီးတိုင်းရင်းသားပြည်သူတရက်လုံးရဲ့ပန်းနိုင်ဖြစ်တဲ့ Federal Democracy ပြည်ထောင်စုသို့မလွဲမသွေရောက်ရှိသည့်အထိကြိုးပမ်းလှုပ်ဆောင်သွားမှာဖြစ်ကြောင်းကတိပြုပါတယ်လို့အမျိုးသားညီညွတ်ရေးအတိုင်ပင်ခံကောင်စီ NUCC ကထုတ်ပြန်လိုက်တာဖြစ်ပါတယ်။စစ်ကောင်စီတက်ကအပြစ်မဲ့ပြည်သူများအားအစုလိုက်အပြုံလိုက်တပ်ဖြတ်မှုများကျူးလွန်ခဲ့ရာရင်းတို့အဆက်တရားကင်းမဲ့စွာကျူးလွန်ပြနေမှုအားထိရောက်တဲ့တားဆီးမှုများပြုလုပ်ပေးဖို့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ဗဟိုအလုပ်ကော်မတီကကမ္ဘာနိုင်ငံအသီးသီးအားတိုက်တွန်းကြောင်းထုတ်ပြန်ထားပါတယ်။ကံဘလူးမြို့နယ်ပစိကြီးရွာကိုညနေ 9:45 မိနစ်ခန့်မှာလေစစ်ကောင်စီကဂျက်ဖိုက်တာနဲ့ထပ်မံဘုံးကျဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။မြန်မာနိုင်ငံမှာဆီယနာသိမ်းမှုအဆုံးသတ်ပြီးဆရာနာရှင်စနစ်ကိုမြမမြေပေါ်မှာအပီးတိုင်းဖယ်ရှားနိုင်မှသာတိုင်းပြည်လူထုတည်ငြိမ်အေးချမ်းမှုရရှိပြီးတာယာဝါပြောရေးစီဥတီနိုင်မှဆိုသည်ကိုယနေ့ဖြစ်ရက်ကထက်လောင်းတတိပေးလိုက်တာလို့မှတ်ယူကြောင်းကာကွယ်ရေးဝန်ကြီးဌာနကလည်းထုတ်ပြန်ထားပါရယ်အန်ယူဂျီအစိုးရလူခွင့်ရေးဆိုင်ရာဝန်ကြီးရဲ့ထုတ်ပြန်ချက်မှာတော့အကြံဖတ်ဆဲအုပ်စုအနေနဲ့အာဆီယံကောင်ဆောင်တွင်နေကုလသမဂ္ဂလုံခြုံရေးကောင်စီရဲ့စဉ်ဆက်မပြတ်ရှုံချမှုတွေကိုမျက်ကွယ်ပြုပြီးတော့မြန်မာပြည်သူတွေပေါ်အကြမ်းဖက်မှုပုံမှုဆိုးဝါးစွာကျူးလွန်နေတဲ့ဆိုတာကို
လေးချောင်းကနေအခုလိုပူရဲတိုက်ခိုက်မှုတွေကပေါ်ပြနေတယ်လို့ဆိုပါတယ်။ကမ်ဘလူးမြို့နယ်ပစိကြီးကျေးရွာကိုစစ်ကောင်စီတပ်ကတိုက်လေရေးနဲ့ပုံကျဲတိုက်ခိုက်ခဲ့တာကြောင့်အမျိုးသမီးနဲ့ကလေးငယ်ပါဝင်ထိခိုက်သေးဆုံးသူ100ကျော်ရှိနိုင်ကြောင်းဒေသခံတွေကပြောပါတယ်။ပစိကြီးကျေးရွာဟာ2015ခုနှစ်တကောင်စီရင်အရာအင်ဂျီ233အင်းနဲ့လူဦးရေ1043ရှိတဲ့ကျေးရွာဖြစ်ပါတယ်။စစ်တပ်ကအာဏာသိမ်းတဲ့နှစ်နှစ်ကျော်ကာလအတွင်းစစ်ကောင်စီတပ်ရဲ့တိုက်ခိုက်မှုတွေကြောင့်သေဆုံးတဲ့အရဲသားပြည်သူဦးရေဟာ3225ဦးထိရှိလာကဖမ်းဆီးထိန်းသိမ်းခံထားရသူ21256ဦးထိရှိလာပြီဖြစ်တယ်လို့နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်း AAPP ကထုတ်ပြန်ထားပါတယ်။ကဝါမြို့နယ်မှာရဲနှစ်ဦးပြစ်ခတ်ခံရပြီးတအုပ်သေဆုံးတဲ့တရင်နဲ့ဆက်ချင်ပါတယ်။ပဲခူးတိုင်းအရှိချမ်းကကဝါမြို့နယ်မှာမဏိကဧဘလ17ရက်နေ့မနေ့10နိုင်ခွဲအချိန်ခန့်ကစစ်ကြီးကောက်ဖို့ရဲစခန်းကနေထွက်လာတဲ့ရဲတပ်ဖွဲ့ဝင်2ဦးကိုကဝါမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကပြစ်ခတ်တိုက်ခိုက်ခဲ့ရာတအုပ်သေဆုံးသွားတယ်လို့သိရပါတယ်။အဆိုပါရဲတပ်ဖွဲ့ဝင်2ဦးမှာကဝါမြို့နယ်ရှမ်းကန်တပြုတ်လမ်းမပေါ်မှာစိုက်ကယ်နဲ့ထွက်လာနေစဉ်ဒေါ်လန်ရှိအဖွဲ့ဝင်2ဦးမှာစိုက်ကယ်နဲ့အနီးကပ်မျက်နှာချင်းဆိုင်ပစ်ခတ်ခဲ့တာဖြစ်တယ်လို့ကဝါမြို့နယ် PDF တာဝန်ရှိသူကမင်းစီမာကိုပြောပါတယ်။အဲ့ဒီပစ်ခတ်မှုကြောင့်စိုက်ကယ်အနောက်ကလိုက်ပါစီးနင်းလာတဲ့ရဲတပ်ဖွဲ့ဝင်2ဦးမှာတနတ်ကြီးထိမှန်ပြီးနောက်တော့လမ်းကျကပွဲချင်းပြီးတည်ဆုံသွားခဲ့တယ်လို့ဆိုပါတယ်။တီဆုံးသူရဲ့ရာထူးနဲ့အသေးစိတ်အချက်လက်ကိုဆက်လက်စုံစမ်းနေဆဲဖြစ်တယ်လို့ဆိုပါတယ်ခင်ဗျာအခုဆက်လက်ပြီးမနေ့ဆက်တနာရီထိရရှိထားတဲ့ငွေလဲနှုန်းဆွေစည်းစက်သုံးစီစည်းနဲ့စောင်းစီစည်းတွေကိုတင်ဆက်ပေးမှာပါဒါတွေကိုတော့မမေတို့ကစူးစီးတင်ဆက်ပေးမှာဖြစ်ပါတယ်ဒီနေ့အတွက်နောက်ဆုံးရငွေလဲလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကိုစကောင်စီသတ်မှတ်စေ2100ကျပ်ပြပရောင်လုတ်သားလာစာနှုန်း2880ကျပ်ပြင်ပပေါက်စင်2860ကျပ်စင်ကာပူဒေါ်လာကိုစကောင်စီသတ်မှတ်စေ1569.2ကျပ်ပြပရောင်လုတ်သားလာစာနှုန်း2164ကျပ်ပြင်ပပေါက်စင်2165ကျပ်ဥရောပဒရူရိုကိုစကောင်စီသတ်မှတ်စေ2292ကျပ်ပြပရောင်လှုပ်သားလာစာနှုန်း3129ကျပ်ပြင်ပပေါက်စီ3090ကျပ်ထိုင်းတပတ်ကိုစကောင်စီတက်မဲ့စီ 61.56 ကျပ်ပြင်ပပေါက်စီ 84.3 ကျပ်မလေးရှားတရင်းကစ်ကိုစကောင်စီတက်မဲ့စီ 456.95 ကျပ်ပြင်ပပေါက်စီ 653 ကျပ်ပေါက်စီရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်ရင်းရွှေစည်းနှုန်းတွေကတော့အခောက်ရွှေစည်းတစ်ချက်သားကိုစစ်ကောင်စီတက်မဲ့စီ 23,6450 ကျပ်ရွှေကုန်းတဲ့အတင်းတက်မဲ့စီ 23,6450 ကျပ်ပြင်ပပေါက်စီ 29,5900 ကျပ်55ပဲ့တစ်ချက်သားကိုစကောင်စီတက်မဲ့စီ 22,26656 ကျပ်ရွှေကုန်းတဲ့အတင်းတက်မဲ့စီ 22,26656 ကျပ်ပြင်ပပေါက်စီ 29,9189 ကျပ်ပေါက်စီရှိပါတယ်ဖော်ပြပါရွှေစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရရန်ကုန်စက်သုံးစီစည်းနှုန်းတွေကတော့ဒီဇယ်လီတာကို2090ကျပ်ပရီမီယံဒီဇယ်လီတာကို2180ကျပ်အောက်တိန်92လီတာကို2245ကျပ်အောက်တိန်95လီတာကို2310ကျပ်ပေါက်ဈေးရှိပါတယ်ဖော်ပြပါစည်းနှုန်းတွေကအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရစားအုံးစီဈေးနှုန်းတွေကတော့စားအုံးစီတပိတ်တာကိုစစ်ကောင်စီတက်မှတ်ဈေး4800ကျပ်ပြင်ပဈေးကွက်မှာတော့8000ကျပ်ကနေ1000ဝန်းကျင်ကြားဈေးပေါက်နေပါတယ်အခုဖော်ပြပါဈေးနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ရှင်မြစီမနျူးစ်အဝါမြစီမသတင်းအစီအစဉ်ကိုတင်ဆက်ပေးခဲ့တာပါကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်ခင်ဗျာ